အလုံးမင်္ဂလာပါခင်ဗျာကျွန်တော်အန်ခင်မူပါဒီနေ့ကျွန်တော်ရဲ့ channel ကနေတင်ဆက်ပေးသွားဖို့အတွက်ရုပ်ရှင်ကားတကားကိုရွေးချယ်ထားပါတယ်ရုပ်ရှင်ကားနာမည်ကတော့ Full Moon လို့အမည်ရပါတယ်ခင်ဗျာဆိုတော့ဒီနေ့စီစဉ်မစားခင်မှာကျွန်တော်ရဲ့ channel ကို subscribe လုပ်ရအောင်လှုပ်ထားပေးပါဦးဘေးနာကောင်းလုံးကိုနှိပ်ထားရင်နောက်ထပ်ရုပ်ရှင်ကားတွေတင်တဲ့အခါမှာသိနိုင်မှာပါကျွန်တော်ကို support လုပ်ချင်တဲ့ဆိုရင်လည်း VPN လေးကြည့်ပြီးတော့ဖွင့်ပေးကြဖို့လည်းမေတ္တာရက်ခံပါစေခင်ဗျာဆိုတော့ဒီနေ့စီစဉ်ကိုကျွန်တော်စားလိုက်ရအောင်ပါစပိမဲ့ဇလန်းကတော့ထူးထူးဆန်းဆန်းပဲဗျစိုက်ကိုဆန်းဆန်းလူတက်သမားကားလို့ပြောရမလားဘေး2023ခုနှစ်ထွက်အသစ်ဆက်ဆက်ဇကားလေးတကားလေးဖြစ်ပါလေဆော်ဒီကားကိုကြည့်နေရင်းနဲ့ပဲအပြစ်ရှိတဲ့သူကဘယ်သူမှမသိရအောင်တကယ်ကိုကောင်းမွန်တဲ့ကားတကားပါလာဘညာရီရဲ့ဆွေးငင်အားဟာလူရီရဲ့စိတ်ပေါ်မှာတည်ရောက်မှုရှိတယ်ဆိုတာသင်ရှုံးကြည့်ပါလားဒီဇကားလေးမှာတော့ Full Moon Energy ကိုယုံကြည်တဲ့မိန်းကလေးတစ်ယောက်ရဲ့ကိုကိုကိုပညာသားပါပါခုခံကာကွယ်နိုင်မုံတွေကိုတွေ့မြင်ကြမှာဖြစ်ပါလေ။ဇကားရဲ့စာပိုင်းမှာတော့အီယန်ဆိုတဲ့လူတအုပ်ကိုလူတတ်မှုအတွက်ရဲကဖမ်းထားပါလေ။သူဟာကြောင်တောင်နဲ့စိတ်ချမ်းမာရေးဆင်းကိုရောက်နေသူဖြစ်ပြီးအချုပ်ရဲ့အတွင်းမှာပဲစေကုသခံရရတဲ့လူငယ်တအုပ်ပါပဲ။တနေ့တော့သူ့ကိုစမတ်ကြကြဝယ်စားပြင်ဆင်ထားတဲ့မိန်းမလေးတူကဧည့်တွေ့လာပါလေ။သူမဟာအီယန်နဲ့ဇကားစမီပြောနေရင်ဟိုနေ့ညကအဲ့ဒီအိမ်မှာဖြစ်ခဲ့တဲ့လူတတ်မှုကြောင့်ကျမကိုမှန်တိုင်းပြောပြပါလို့ဆိုလိုက်ပါလေ။အီယန်ရဲ့မျက်လုံးတွေကကြောင်စီစီနဲ့ကနာမငြိမ်ပါဘူး။သူကသူမကိုဇက်ကြောင်ပြောရရင်ရှေးပါမလို့မဒမ်ကျွန်တော်ကိုလက်ထိပ်ဖြီးပေးပါလားလို့ဆိုလိုက်ပါလေ။အဲဒီကမိန်းမလေးကရဲတရားကိုလက်ထိပ်ဖြီးပေးဖို့အတွက်အချက်ပြလိုက်ပါလေ။အဲဒီနောက်အီယန်ဆိုတဲ့သူကသူ့ထံကိုရောက်လာတဲ့မိန်းမလေးကိုသူလူတက်ခဲ့တဲ့အကြောင်းကိုအခုလိုပြောပြပါတော့လေ။မဒမ်ကျွန်တော်အဲ့ဒီအိမ်ကိုပစ္စည်းခိုးဖို့ပဲသွားခဲ့တာပါ။ကျွန်တော်အဲ့ဒီခြံဝင်းထဲကိုရောက်တော့အိမ်တကပွင့်နေတယ်။အဲ့ဒါနဲ့ကျွန်တော်လည်းလက်ကင်ဖို့လှည့်ပြီးတော့ဖွင့်လိုက်တဲ့အခါမိန်းကလေးတယောက်ကတရောထိုးနေတာ။သူမကျွန်တော်တကဖွင့်လိုက်တဲ့ကြားတာနဲ့နောက်ကိုလှည့်လာပြီးတော့အကူဝင်လာခဲ့လေလို့ခေါ်တယ်ဗျ။ကျွန်တော်လိုလူတယောက်ကိုအကူလို့ခေါ်ခံလိုက်တာကြောင့်ကျွန်တော်စိတ်လှုပ်ရှားပြီးခဏတော့ကြောင်သွားမိတယ်။မိန်းကလေးလမ်းအော်ရင်ပြင့်မယ်လို့စိတ်ကူးနဲ့ယူလာမိတဲ့ခါးခြားတနတ်ပေါ်လက်ရောက်သွားတာကိုရက်တန့်သွားတယ်။အဲ့နောက်အိမ်ထဲကကောင်မလေးကအခုဖနာကူအဲ့ဒီမှာချွတ်ထားခဲ့ပြီးအိမ်ထဲဝင်ခဲ့ပါလို့ထပ်ခေါ်တာကြောင့်ကျွန်တော်နဲ့ကြောင်စီစီနဲ့အိမ်ထဲကိုရောက်သွားတာအိမ်ထဲကကောင်မလေးကကျွန်တော်ကိုထမင်းစပွဲမှာထိုင်ခိုင်းပြီးတော့အခုနေကိုရင်ကိုတော့ဒီလိုခိုးကြောင်ခိုးဝဲနဲ့ပြန်လာလားတဲ့နေပုံနဲ့လည်းကြည်အောင်ဆုပ်ပြတ်နေတာပဲတဲ့နေကိုမကြခင်ရဲတွေကလည်းဖမ်းတော့မှာမလားနေဘယ်လိုလုပ်မလဲအဲ့လိုပြောတယ်ဗျကျွန်တော်လည်းအဲ့ဒီအိမ်ထဲကပျက်စီးခိုးဖို့သွားပြီမယ်အိမ်ထဲကကောင်မလေးကကျွန်တော်ရင်းနှီးနှီးဆက်ဆံနေတဲ့ပြင်ကျွန်တော်ကိုသူ့ရဲ့အကိုလိုမျိုးစိတ်ပူစွာစကားဆိုနေတော့ကျွန်တော်နေရခတ်သွားတာအဲ့တော့အိမ်ထဲကကောင်မလေးရဲ့ဆက်ပြီးတော့အကိုနင်းအဖေနဲ့စကားများခဲ့တဲ့ကြောက်စရာနေကိုငါအမှတ်ရနေတော့မေးနင်းကအဖေစီအမွေတောင်းနေလीအဖေကနင်းကိုမယုံကြည်လို့အမွေမပြီးတော့နင်းဒေါသကြီးဖြစ်နေတဲ့အမှုရာငါပြက်စီတဲ့အောင်မထွက်ဘူးအဲ့ဒီကြောက်စရာနေကငါအတွက်မနှိတနှိယလိုပဲအဲ့လိုထပ်ပြောတယ်ကျွန်တော်လည်းသူမစကားကိုနားထောင်ရင်းနဲ့အိမ်ထဲကပစ္စည်းတွေအားလုံးကိုကျွန်တော်ဝေ့ကြည့်လိုက်တော့အကုန်လုံးအကောင်းစားတွေကြီးပဲသူကကျွန်တော်ကိုတခုခုစားဖို့ပြောတယ်ဗျကျွန်တော်လည်းစိတ်အိုက်ပြီးတော့ငင်းဆန်ပေမဲ့သူကစားတော့ဖို့အတင်းပြောနေရကြောင့်ကျွန်တော်လဲစပွဲကုံမကဘူးထဲမှာစိုက်ထားတဲ့တည်တီးခွာတဲ့ဓာတ်ကိုကောက်ယူလိုက်တယ်။အဲ့ဒီချိန်မှာသူကကျွန်တော်ရုတ်တရက်တားလိုက်ပြီးကျွန်မမိွားတဲ့ကိုညဘက်ကပန်းစည်းဆောက်လို့မကောင်းဘူးလေ။နေုံကျွန်မအကိုတို့လက်ဖက်ကြီးဖြော်ပေးမယ်ဆိုပြီးမိဖို့ကနေဝင်သွားတယ်။ကျွန်တော်တယောက်တည်းထမင်းစပွဲပိုင်းမှာငုံငန်ငိုင်းနဲ့ကြံခဲ့တာ။ကိုကိုကိုတော်အမှန်လားမှားလားမဝေဝဲနိုင်တော့ဘူးဗျ။သူပြောသလိုပဲကျွန်တော်ကသူမရဲ့အကိုလား။ကျွန်တော်စိတ်ရှုပ်ထွေးပြီးတော့ထားပြန်မှုပြင်တော့မှာပဲ။သူမကော်ဖီခွက်လေးကင်မျိုးကျွန်တော်ရှိကိုရောက်လာတယ်။အကိုကော်ဖီပူပူလေးတောက်လိုက်ပါတယ်။ကျွန်တော်ရှိလာပေးတဲ့ကော်ဖီခွက်ကိုအားနာနာနဲ့ယူတောက်ပြီးတော့ကော်ဖီကရမ်းချိုနေတာ။သူမကိုပြန်ကြည့်လိုက်တော့အကိုနင်းငငယ်ကအချိုရမ်းကြိုက်တယ်လေတဲ့။နင်းနဲ့ငါငငယ်ကအတူကစားနေနေအမေကိုနင်းခဲနဲ့ထူးတဲ့နေကိုငါမှတ်မိနေသေးတယ်ဆိုပြီးမိန်းကလေးကသူမနဲ့ကျွန်တော်ရဲ့ငွေဘွားကိုပြန်ပြောပြတယ်။မိန်းကလေးရဲ့နာမည်ကမာယာပါ။မာယာနဲ့သူ့ကိုယ်နဲ့ကစားနေစင်မှာကလေးညောင်ရဲ့အမေကကစားတာရက်ဖို့အိမ်ထဲပြန်ဝင်မှုလာပြောတယ်။အဲ့ဒီမှာမိန်းကလေးကမရင်ထဲလိုက်ဖို့လုပ်ပေမဲ့အကူလုံးတဲ့ခက်ဆူးဆူးခုနှစ်နှစ်ရွယ်ကောင်လေးကတော့သူတို့ကစားနေရအောင်လာခွာမလားဆိုပြီးတော့မအီဦးဒေါသတကြီးနဲ့ကြည့်ပြီးခဲနဲ့ကောက်ထုဖို့လုပ်တာ။မအီလုံးသူကကလေးကတကယ်မလုပ်တော့ဘူးထင်နဲ့နေငေါ့ခဲနဲ့ထုမလားထုလေလို့ပြောလိုက်တယ်။ခုနှစ်နှစ်ရွယ်ကောင်လေးကဒေါသတကြီးနဲ့မအီလုံးသူရဲ့နှစ်ဖူးတဲ့တဲ့ကိုခဲနဲ့ထုလိုက်တော့တာ။မာယာရဲ့ငယ်ဘွားဇာကြောင်းဆုံးမှာကျွန်တော်အိမ်ထဲမှာချိတ်ဆွဲထားတဲ့အတက်ကြီးကြီးမျက်မှန်နဲ့ကုန်းကြီးရှိမျိုးမီးကြီးရဲ့နှစ်ဖူးကအမာရုပ်မဲမဲကိုတွေးလိုက်ရတယ်။မာယာလည်းအဲ့ဒီဓာတ်ပုံကိုမင်းငေါ့ပြရင်နဲ့အကို
တချို့ຢာတွေကဖြတ်လို့မရတဲ့အမာရွတ်လိုပဲကြံခဲ့တယ်လေတဲ့နေထွက်သွားတဲ့နေကလေးကအမေကတရှောင်းရှောင်းနဲ့အိတ်ရတဲ့လဲနေတော့တာ။"အော်၊နေအမေကိုတွေ့မလားကို။ဒါလေးငါလိုက်ပြမဲတဲ့။ကျွန်တော်ကငင်းဆန်ခဲ့ပေမဲ့သူမအတင်းခေါ်လို့ကျွန်တော်လည်းသူမနောက်ကပါသွားတာ။မာယာကျွန်တော်တို့ဒီမှာနေထိုင်မှုတဲ့ယောက်ျားသားတယောက်လိုပဲဆက်ဆံနေတာဗျ။အိမ်ပေါ်တော့တက်ခဲ့ပြီးလေကားကြီးမှာကျွန်တော်ရက်လိုက်တယ်။သူမတို့ရှေ့ရနေဦးဆောင်သွားပြီးတော့အခန်းတစ်ခုရှေ့မှာရှိနေတယ်။ကျွန်တော်ရက်နေတဲ့လေကားကြီးဘေးမှာလည်းအခန်းတစ်ခုရှိတယ်။သူကအကိုအမေကနင့်ကိုစောင့်နေမှာပဲတွေးကြည့်လိုက်ပါဦးအဲ့လိုပြောတယ်ကျွန်တော်ကဘေးကအခန်းကိုဖွင့်ဖို့လက်ကင်ဘူးစီလက်အလန့်မှာပဲသူမကနင့်ကိုအမေကသူ့ခန်းမှာမဟုတ်ဘူးနင့်အရာထွက်သွားတဲ့နေကလေးကနင့်ခန်းထဲမှာပဲနေတာအဲ့ဒီတော့မှနင့်ငွေသက်တွေကိုခန်းစားမှာမလို့တဲ့ဒီကနင့်ခန်းထဲမှာပဲအမေရှိတယ်တဲ့ဒါကြောင့်ကျွန်တော်လဲကျွန်တော်အခန်းလို့ခေါ်တဲ့သူမရက်နေတဲ့ခန်းစီကိုဖြင်းညင်းစွာနဲ့ရှောက်လာပြီးတကားလက်ကင်ဘူးကိုကင်လိုက်တဲ့အခါသူမတားပြန်တယ်နင့်ကိုငါပြောဖို့မိသွားတာအမေကတပတ်လုံးလုံးနှင်းစိတ်နဲ့အိတ်လို့မရခဲ့ဘူးအခုမှအိတ်ပြောသွားတာဟိုသူ့ကိုငါတို့မနှောက်ချက်တာကောင်းမယ်ထင်တယ်ကျွန်တော်သူမစကားကိုခေါင်းငိမ့်လိုက်ပြီးတော့အဲ့ဒီအခန်းရှိမှာပဲကြောင်တောင်တောင်နဲ့ရက်နေမိစင်မှာပဲနောက်ကိုပြန်လှည့်ကြည့်လိုက်တဲ့အခါမာယာဆိုတဲ့သူမပျောက်ချင်းမလားပျောက်သွားခဲ့တယ်ခဏချင်းမှာပဲပျောက်သွားတဲ့သူကြောင့်ကျွန်တော်အံ့ဩသွားပြီးတော့သူမနာမည်ကိုအော်ခေါ်ကြည့်လိုက်တယ်ကျွန်တော်ကသူမကိုအော်ခေါ်နေနဲ့အောက်ထပ်ကိုရောက်လာတဲ့အချိန်မှာသူမအောက်ထပ်ကအခန်းတစ်ခုထဲကနေထွက်လာတယ်သူမကငါအနှွေးတွေသွားဝစ်တာပါကိုလို့ပြောပြီးတော့ခြံထဲမှာသွားထိုင်ကြမလားလို့မေးတယ်။ကျွန်တော်လည်းကြောင်တောင်တောင်နဲ့ခေါင်းငိမ့်မိတာပေါ့။သူမနဲ့ခြံထဲမှာအတန်းအကြောင်းစကားထိုင်ပြောနေမိတယ်။မာယာကျွန်တော်ကိုသူမရဲ့အကိုတယောက်ဖြစ်တင်းတင်းနဲ့စကားပြောနေပြီမယ်။မာယာပြောပြနေတဲ့အကြောင်းတွေကိုကျွန်တော်တလုံးမှမမှတ်မိဘူး။ကျွန်တော်ရဲ့အုံနောက်ကပြဿနာများရှိနေရလား။ကျွန်တော်လည်းသူမကိုပြောလိုက်တယ်ဗျာ။မာယာမင်းပြောနေတဲ့အကြောင်းတွေငါတစ်ခုမှမသိဘူး။သူမခေါင်းငိမ့်လိုက်ပြီးတော့ဟုတ်တယ်နေအဖေနဲ့စကားများတဲ့ညကနေမဟုတ်တယ်လို့ပဲတစုံတစ်ခုကနေကိုဝင်ပြီးတော့ပူးကတ်နေတယ်လို့ပဲငါတော့မှအံ့ဩရတယ်ကိုအဲ့ဒီချိန်မှာပဲမာယာကကျွန်တော်ဒေတာကြည့်ပြီးတော့နေအိတ်မလားကိုလို့မေးတယ်ဟွန်းမအိတ်ပါဘူးလို့ကျွန်တော်ကညင်းလိုက်ပြီမဲ့သူမလာပါအိမ်မှာတေးလောက်အိတ်သွားပါဆိုပြီးအထင်လန်ဆွဲခေါ်နေလို့ကျွန်တော်လည်းအိမ်ထဲကိုပြန်ရောက်လာရပြန်တယ်ဒီကကျွန်တော်ရောက်လာတာကတော့သူမရဲ့အခန်းသူမကျွန်တော်ကိုသူမရဲ့အခန်းထဲမှာအိတ်ဖို့ပြောတယ်ကျွန်တော်ကအတင်းညင်းဆန်နေတာကိုစုတ်တီကိုအိတ်ခိုင်းနေတဲ့သူမကြောင့်ကျွန်တော်လည်းဒေါသထွက်လာရောမာယာဆောင်းလေးပြင်ဆင်ပေးပြီးတော့အခန်းထောင်းကွယ်တစ်ခုစီသွားပြီးအဲ့နောက်ကျတော့တစ်သားပပူးရုပ်တစ်ခုကိုဖွက်ပြီးတော့ယူလာတယ်အဲ့နောက်မာယာခေတ္တအိတ်ဆက်ဖို့ထပ်ပြောရင်းနဲ့ကျွန်တော်ခေါင်းကိုပပူးရုပ်နဲ့ထုကြလိုက်တာအဲ့ဒီကကျွန်တော်ရဲ့ထိန်းချုပ်နေတဲ့စိတ်တွေလည်းပေါက်ကွဲသွားပြီးတော့ငါတီးခံနိုင်မှုကုန်ပြီနော်ဆိုတာမာယာကိုကျွန်တော်ပြန်လေတိုက်ခိုက်တော့တယ်မာယာမျက်နှာမှာလည်းကျွန်တော်ထိုးနှက်ရိုက်ပုတ်လို့တွေးတွေရွှဲနေပြီကျွန်တော်လည်းရက်ဆက်စွာနဲ့သူမကိုအဲ့ဒီအိမ်ပေါ်ဓာတ်ကနေခြံဝန်းထဲထိဒီုတ်တိုက်ဆွဲခေါ်သွားမိတယ်။အဲ့ဒီနောက်အလှရေကန်တွေနဲ့အလှစင်ကြောက်တွေခင်းထားတဲ့ခြံဝန်းထဲမှာတွေးတွေရွှဲနေတဲ့မာယာကိုကျွန်တော်တန်းတန်းနဲ့ပြစ်တတ်လိုက်တော့တာ။ဒိုင်းကနေတန်းတန်းတန်းကြောင့်လန့်ဖြန့်ပြီးတော့ကျွန်တော်ပြန်နိုးလာတယ်။ကျွန်တော်မာယာရဲ့ခရင်ပေါ်မှာအိပ်ပြိုသွားခဲ့တာ။ကျွန်တော်ခေါင်းကိုစမ်းကြည့်လိုက်တော့လေဘာမှမတွေ့ရဘူးဗျ။ကျွန်တော်မာယာရဲ့ခရင်ပေါ်မှာအိပ်ပြိုသွားပြီးအိမ်မက်မက်နေတာဖြစ်နေတယ်။အော်ဒါအိမ်မက်တစ်ခုပါလားပေါ့။သူများရဲ့ခရင်ပေါ်မှာဘလို့များကျွန်တော်ကအိပ်ပျော်သွားပါလိမ့်။မာယာပြောသလိုဆိုရင်ကျွန်တော်ကဘာမှမမှတ်မိပဲအတိတ်မေ့နေရလား။မာယာကျွန်တော်ရဲ့ညမာလေးပဲလား။ကျွန်တော်မာယာပြောပြတဲ့ဇလန်းကိုတေချာသိဖို့လိုလာခဲ့ပါပြီ။ကျွန်တော်အခန်းထဲကထွက်ခဲ့တော့မာယာအိတ်ခဲထဲမှာထိုင်နေတယ်။သူမရဲ့လက်ထဲမှာတော့ကျွန်တော်ရဲ့ခါးကြရတဲ့တနတ်ကရှိနေတာ။သူမတနတ်ကိုတိုက်ချုပ်ပြီးတော့တေချာလေးလာစူးစမ်းနေရတယ်ရှိတယ်ဗျ။သူမကျွန်တော်တွေ့တော့ကြီးပြပြီးအခုနိုးလာပြီလားလာလေ။နေစီမှာဒါမျိုးတွေရှိသားပဲနော်တဲ့အေးလေနေကိုနေကာကွယ်ဖို့ဒါတွေကိုနေလိုအပ်မှာပဲတဲ့ကျွန်တော်ကမာယာကိုတေချာကြည့်လိုက်ပြီးမာယာမင်းပြောနေတဲ့အကြောင်းလေငါဘာမှမမှတ်မိဘူးငါမိဘတွေနဲ့ရန်ဖြစ်ပြီးတော့အိမ်ကထွက်သွားတဲ့ညဘာတွေဖြစ်ခဲ့တယ်ဆိုတာငါ့ကိုပြောပြလို့ရလားအဲ့ဒီကကျတော့မာယာကျွန်တော်ကိုစိတ်စိတ်ကြည့်ပြီးတော့ခေါင်းငိမ့်လိုက်ပြီးငါပြောပြပါမယ်ကိုအဲ့ဒီညနေရအဖေဆရာအမွေတောင်းတယ်အဖေကနေရဘာမှဖြစ်ဖြစ်မြတ်မှမရှိဘူးလို့ပြောပြီးတော့စုပ်ဘူးတယ်။နေရနေရလုံနိုင်စွာအောင်အထင်သေးတော့မကြိုက်ဘူးလေ။နေရအနီးနာခုံမမတင်ထားတဲ့တည်တည်လေးတဲ့ဓာတ်ကိုယူပြီးအဖေကိုရွေတယ်ဟာ။ငါနဲ့အမေလည်းလှမ်းတားပြီးမဲ့နေရနေတော့တော့မထိနိုင်ခဲ့ဘူး။အဖေကလည်းနေသားကြီးရွေထားတော့စိတ်ထိတ်မှုပြောပြီးမဲ့နေရမထိနိုင်မဲ့အဖေလဲပင်းစီကိုဓာတ်နဲ့ထောက်ရင်းအဖေကနောက်ရွှေ့ရင်းနဲ့အခုငါထိုင်နေဆိုပါပေါ်လဲကြပြီးအဖေရဲ့လဲပင်းကိုနင့်ဓာတ်ဖြတ်မိရတာဖြစ်သွားတာ။တချို့အရာတွေကမေးပြောက်ပြစ်လို့မရဘူးဟာ။ဟောဒီလိုအရာထင်ကြံခဲ့တဲ့အကိုလို့ဆိုပြီး
သူမကကိုယ်အနေငယ်ရွှေ့ပြလိုက်တဲ့အခါမှာဆိုဖာပေါ်စွန့်ထင်းနေတဲ့အနီအောင်သွေးကွက်ကြီးကိုကျွန်တော်မြင်လိုက်ရတယ်။ကျွန်တော်အလိုအံ့အားသင့်နေတော့မှပဲကျွန်တော်နောက်မှာရဲတွေရောက်လာပြီးကျွန်တော်ကိုလက်ထိတ်ခတ်လိုက်တာ။မိုးကလည်းပဲအချိန်လင်းသွားလဲတော့မှမသိလိုက်ပါဘူး။ဒီလိုနဲ့ကျွန်တော်အခုနေရာကိုရောက်လာခဲ့တယ်ဆိုပါတော့။အဲဒီမှာအီဆန်ကိုမေးမြန်းနေတဲ့မိမလာလေးဟာသူမရဲ့လက်ကန်အိတ်ထဲကဓာတ်ပုံလေးကိုထုတ်ပြလိုက်ပြီးဒီပုံကဘာလို့လဲဆိုပြီးတော့တခုချင်းစီကိုလက်ညှိုးထိုးပြီးတော့မေးနေပါတော့လေ။အရိကမအီဆန်ကဒါကသူ့မေသူ့ဖေနဲ့သူ့ညီမမာယာဖြစ်တဲ့ကြောင်းပုံလေးကိုကြည့်ပြီးတော့မှန်မှန်ကန်ကန်ဖြေနိုင်ခဲ့ပါလေ။မိန်းကလေးကအဲ့ဒီထဲကဘသူကသေတာလဲလို့မေးတဲ့အခါမှာဖခင်ဖြစ်သူကသေဆုံးကြောင်းဖြေပါလေ။အဲ့ဒီနောက်မိန်းကလေးဟာအီဆန်နဲ့ဆွေးနွေးခြင်းကိုအဆုံးသတ်လိုက်ပြီးအိမ်ကိုပြန်လာခဲ့ပါလေ။မိန်းကလေးပြန်လာခဲ့တဲ့အိမ်ဟာသူမရဲ့အိမ်မဟုတ်ပဲတငယ်ချင်းတယောက်ရဲ့အိမ်ဖြစ်နေခဲ့ပါလေ။အေကန်ထဲမှာလဲသူမနဲ့ရွယ်သူတငယ်ချင်းတွေအများကြီးရှိနေခဲ့တာပါ။သူမကငါအီဆန်ကိုတွေ့လာတယ်။ဗမာလဲဂုရုကြီးမာယာဆိုပြီးမာယာကိုခေါ်လိုက်ပါ။ဟုတ်ပါလေ။မိန်းကလေးကမာယာရဲ့တငယ်ချင်းဖြစ်နေတာပါ။မာယာကော်ဖီကွက်ကိုကင်ကာထွက်လာပြီးနေရာတစ်ခုမှာဝင်ထိုင်ကာပြုံးနေခဲ့ပါလေ။တငယ်ချင်းတွေကတော့မာယာနေငါတို့အဲ့ညဘာဖြစ်လဲဆိုတာပြောပြသင့်ပြီ။သူကနေပြောပြတဲ့ဇလန်းကိုပဲငါ့ကိုပြောပြတယ်။ထေသွားတဲ့လူကိုပြဆိုတော့လေနှင်းဖေကိုပဲထိုးပြတယ်။ငါတို့ကစိတ်ပညာကျောင်းသူတွေပါ။သူ့ကိုဒီလိုဖြစ်သွားအောင်နှင်းဘလို့များလှုပ်လိုက်တာလဲဟာ။ငါတို့ဆရာတွေတောင်လှုပ်နိုင်မှာမဟုတ်ဘူး။အဲ့လိုပြောလိုက်တဲ့အခါမှာတော့မာယာကရီမောပြီးအီဆန်နဲ့တွေးဆောင်ခဲ့တဲ့ပုံညကအကြောင်းကိုတငယ်ချင်းတွေကိုပြန်ပြောပြခဲ့ပါတော့လေ။မာယာနဲ့တငယ်ချင်းတွေဟာစိတ်ပညာကျောင်းသူကျောင်းသားတွေဖြစ်ကြပြီးလူသားမှုတစ်ခုရဲ့အကြောင်းကိုစာတမ်းပြုစုလေ့လာနေကြတာဖြစ်ပါလေ။သူတို့စာတမ်းပြုစုနေကြတဲ့လူသားမှုဟာအမှုပိတ်ပြီးတဲ့အမှုဖြစ်နေပြီးလူသားသမားကလည်းဖမ်းလို့မမိပဲလွတ်မြောက်နေကြတာဖြစ်ပါလေ။အဲဒီလူသားမှုမှာလူသားသမားကချုံမြနေတဲ့တစ်သီးလီးဓာတ်နဲ့ထိုးတတ်ခဲ့တာမဟုတ်လို့မာယာကလူသားသမားရဲ့ဓာတ်ကိုင်းတဲ့ပုံစံကိုအလွန်ပဲစိတ်ဝင်စားနေခဲ့ပါလေ။မာယာကအဲဒီအမှုကိုစာလေ့လာခြင်းအမှုပြန်ဖွင့်ခဲ့ပါလေ။မာယာသူမရဲ့မိန်းကလေးတငယ်ချင်းအိမ်မှာစာလေးလာပြီးတဲ့နောက်သူမရဲ့အိမ်ကိုပြန်လာဖို့လုပ်ခဲ့ပါလေတငယ်ချင်းတွေကသူမရဲ့မိဘတွေကမနေ့မှပြန်ရောက်မှာမဟုတ်ဒီမှာပဲနေသွားဖို့အတွက်ပြောခဲ့ပေမဲ့မာယာကလက်မခံပဲညာရင်းချင်းပြန်ဖို့ပဲလုပ်ခဲ့တာပါသူမရဲ့တငယ်ချင်းတွေကသူမကိုခြံဝါးထိလိုက်ဖို့ပေးခဲ့ပြီးသူမကကားပေါ်ကနေထိုင်ကကားမထွက်သေးပဲနဲ့စကားရက်ပြောနေကြပါလေအဲဒီမှာပဲမာယာကားမောင်းထွက်ရမယ့်လမ်းဝနားမှာကောင်းဆိုအင်ဂျီအနက်နဲ့မျက်နာကိုကြွေထားတဲ့လူတစ်ယောက်ကရစ်တည်ရည်လုံနေတာကိုမိန်းကလေးတွေကမြင်လိုက်ရတာကြောင့်မာယာနင်ပြန်လို့ဖြစ်ပါမလားလို့မေးလိုက်ပါလေရဲရင်နဲ့မာယာကတော့ရပါတယ်ဟိုငါအိမ်ရောက်တဲ့အထိငါတို့ဖုန်းဆက်သွယ်လုပ်ကြမယ်လေလို့ပြောလိုက်ပြီးဖုန်းကိုတောက်လျှောက်ဖွင့်ပြောကကားမောင်းလာခဲ့ပါလေမာယာကားနောက်ကကောင်းဆိုအနက်နဲ့လူကကားကိုဒရန်ချမ်းမောင်းပြီးလိုက်လာလို့မာယာကမနေ့မောင်းပြေးရသေးတာပါတငယ်ချင်းတွေကလည်းဖုန်းထဲကနေတောက်လျှောက်စကားပြောနေကြပြီးအကြံပေးနေကြပါလေ။မာယာတို့အိမ်သားရောက်ခံပြီးမှပဲနောက်ကကားကဆက်မလိုက်တော့ပဲမျက်ခြေပြတ်သွားခဲ့ပါလေ။မာယာကအိမ်ထဲကိုဝင်လိုက်ပြီးတကားကိုပိတ်အပြီးမှပဲတက်ပြင်းချနိုင်တော့တာပါ။သူမရေမိုးချိုးပြီးတော့တငယ်ချင်းတွေကလူသားမှုကြောင့်ဆက်မလေ့လာဘူးပြောပေမဲ့သူမကဆက်ပြီးတော့လေ့လာဖတ်ရှုနေခဲ့ပါလေ။အဲဒီမှာပဲသူမဟာအောက်ထပ်ကနေဘဲတီးတန်ကိုကြားလိုက်ရတာကြောင့်သူမရဲ့မိဘတွေပြန်ရောက်လာပြီးအထင်နဲ့တကားကိုတွားဖွင့်လိုက်တဲ့အခါသူမရဲ့မိဘတွေမဟုတ်ဘဲသူမရဲ့အရင်ရီးစားရိုဟန်ဖြစ်နေခဲ့ပါလေ။သူမကတကားကိုအတင်းပြန်ပိတ်ဖို့လုပ်ပေမဲ့ရိုဟန်တွန်းထွန်းရင်းနဲ့အိမ်ထဲကိုရောက်လာခဲ့ပါလေ။သူမဆေးလေးနဲ့မူရည်ဆေးဆွဲနေတဲ့ရိုဟန်ကိုဆက်မတွဲချင်လို့ဖြတ်ပစ်ခဲ့ပေမဲ့ရိုဟန်ကဇလန်းကိုပြန်ဆက်ချင်နေတာပါ။အဲဒီနောက်မာယာတို့သမီးရီးစားဟာရန်ဖြည့်ခြင်းနဲ့လူသားမှုအကြောင်းကိုလေ့လာပြီးလူသားသမားဆိုင်ကိုဝင်နေတဲ့မာယာဟာတည်တည်လှိတဲ့ဓာတ်နဲ့ရိုဟန်ကိုရွယ်ရင်းဆိုဖာပေါ်လဲကြပြီးလယ်ဘင်းကိုဓာတ်နဲ့လှိပြီးသားဖြစ်သွားခဲ့ပါလေ။မာယာလက်လွန်ချေလွန်ဖြစ်သွားခဲ့တာမလို့ဘာလို့လို့ဘာကံမှမသိပြာရာခတ်နေပြီးရိုဟန်ကိုခန်းတစ်ခုထဲကိုဆွဲထည့်ကပိတ်ထားခဲ့ပါလေ။သူမတငယ်ချင်းတွေကိုဖုန်းခေါ်ပြီးတော့အကြံဉာဏ်တောင်းဖို့လုပ်ခဲ့ပေမဲ့သူမတငယ်ချင်းတွေကအိပ်ပျော်နေကြလို့တယောက်မှဖုန်းမကင်ကြပါဘူး။အဲဒီမှာပဲသူမဟာသူမရဲ့ခန်းထဲကနေချန်ကျော်ဝင်လာတဲ့အီဆန်ကိုတွေ့လိုက်တာဖြစ်ပါလေ။သူမအီဆန်ကိုတွေ့တော့ရုတ်တရက်အကြံရာသွားကသူမရဲ့တငယ်ချင်းတွေကိုဒီ message ကိုမြင်လာတဲ့သူမရဲ့မိဘတွေနဲ့ရဲတွေစီကိုဖုန်းဆက်ပြီး
အိမ်ကိုချက်ချင်းပဲလာခဲ့ကြဖို့စာပို့ထားလိုက်ပါလေ။အဲဒီနောက်မာယာအိမ်အောင်ထက်ကိုဆင်းသွားပြီးတော့တကားကိုဖွင့်ထားလိုက်ပါလေ။သူမစိတ်လုံရှားနေတဲ့စိတ်ကိုဖုံးကွယ်ဖို့အသင်တွေးတဲ့တရားကိုယူကာတီးနေလိုက်ပါလေ။အဲဒီနောက်သူမလေ့လာနေတဲ့လူတတ်မှုတွေကအကြောင်းတွေကိုသူမရဲ့ဘဝဖြစ်စဉ်နဲ့ရောလိုက်ပြီးအားလုံးကိုဇက်လန်းတစ်ပုတ်လိုဆင်ကားအီဟန်ကိုပြောပြခဲ့တာဖြစ်ပါလေ။မာယာနဲ့အီဟန်ဟာသမင်းစွဲဝိုင်းမှာထိုင်ကစကားပြောနေကြတော့မာယာစိတ်ကြောင်ချောက်ချားဖြစ်နေရန်တူတဲ့အီဟန်ရဲ့အမှုရာကိုအကဲခတ်မိခဲ့ပါလေ။သူမဟာဈေးဆွဲနေတဲ့လူတစ်ယောက်ကသူမအိမ်ထဲကပစ္စည်းတွေခိုးဖို့လာတယ်လို့ထင်နေခဲ့တာပါ။အီဟန်ကိုမာယာကဟန်မပြက်နဲ့ကောင်းကောင်းမွန်မွန်ဆက်ဆံထားခဲ့ပြီးတတိစားဟုဆိုကဓားကိုကင်စီလိုက်ပြီးတော့လက်ဘွေရာယူလိုက်တာဖြစ်ပါလေ။အဲဒီနောက်လက်ဖက်ရည်ဖြော်ပေးမယ်ဆိုကရိုဟန်အိတ်ကတ်ထဲကရတဲ့ဈေးချောင်းမှုန့်လေးကိုပါယူကာထဲ့ဖြော်တိုက်လိုက်ပြီးစေးဆွဲနေကြောင်တတ်တည်ပြနိုင်အောင်လုပ်ခဲ့ပါလေ။စေးရသားကိုဖုံးကွယ်ဖို့လဲတကြားများများထည့်လိုက်သေးတာပါ။အဲဒီနောက်အိမ်မှာသူမတယောက်တည်းရှိနေတာမဟုတ်ကြောင်းကိုပြသဖို့အိမ်နေတဲ့အမေနဲ့မိတ်ဆက်ပေးမယ်ဆိုပြီးရိုဟန်ရဲ့အလောင်းထဲ့ပိတ်ထားတဲ့ခန်းသားထိခေါ်သွားကာတကားလက်ကင်ပေါ်မှာလက်ဘွေရာထပ်ယူလိုက်ပြန်ပါလေ။အဲဒီနောက်အချိန်ဆွဲကာခြံထဲမှာစကားပြောနေရင်အီဟန်ကိုအိတ်ခိုင်းလိုက်ပါလေ။အီဟန်ကအိတ်ဖို့ညင်းဆန်တဲ့ခါမှာတေသားဘပူးယုံနဲ့ခေါင်းကိုကြိုက်လိုက်ပါလေ။အီဟန်အေယာကနေနိုးလာတော့သူဟာဈေးရှိန်နေတဲ့ဇဝေဇဝါဖြစ်နေပြီးမာယာပြောပြတဲ့ဇလန်းကတကယ်လို့ထင်သွားခဲ့ပါလေ။အဲဒါကြောင့်သူဟာစိတ်ဝင်စားနဲ့မာယာကိုဇလန်းရဲ့အဆုံးကိုလာမေးတော့တာပါ။မာယာကလည်းခက်တီတီနဲ့စကားပြောနေတုန်းမှပဲရဲတွေရောက်လာပြီးအီဟန်ကဖမ်းဆီးခံလိုက်ရတာဖြစ်ပါလေ။မာယာကတငယ်ချင်းတွေကိုပြောပြနေတဲ့သူမရဲ့ဇာကြောင်းကိုဆုံးသတ်လိုက်ပြီးငါကံကောင်းသွားတာပါ။နင်တို့ကလည်းငါမဆီကိုတွေ့ပြီးတော့ငါမိဘတွေနဲ့ရဲတွေကိုချိန်ပြီးခေါ်လာနိုင်ခဲ့တယ်လေ။သူကငါ့အစားလူသတ်မှုနဲ့ပြစ်ဒဏ်ကြခံရမှာတော့ငါလည်းစိတ်မကောင်းဘူး။တကယ်ချင်းတွေကမာယာရဲ့အကွက်ကြကြစီစဉ်နိုင်ခဲ့တဲ့အလိမ္မာကိုချီးကျူးလိုက်ကြပြီးဒီလိုလဲမဟုတ်ပါဘူးမာယာရဲ့။နေရနေကုန်နေကာကွယ်ဖို့လုပ်ခဲ့တာပါ။ပြီးတော့ရိုဟန်ကနင့်ကိုချိန်ချောင်းနေတာမလား။ तू တည်သေးတယ်လေ။အီဟန်ကလည်းနေအိမ်ထဲကပျက်စီးခိုးဖို့လာခဲ့တာပဲ။ तू လည်းပြစ်ဒဏ်ကြခံတင်တာပဲ။ तू ကြခံတင်တဲ့ပြစ်ဒဏ်ထက်နည်းနည်းပိုသွားတာပဲရှိတာပါ။ပြီးတော့ငါတို့လည်းသူ့စီမကြမကြသွားပြီးတော့ဒီဇလန်ကိုပြောပြကြမယ်လीဒီလိုနဲ့ဆေယောကကုသဆောင်မှာအချုပ်ကြခံရတဲ့အီဟန်စီကိုမာယာရဲ့တငယ်ချင်းစိတ်ပညာចောင်းသားចောင်းသူတွေကတယောက်ပြီးတယောက်လာကဆိုင်ဝါးတွေထဲနေပြီးအဖေနဲ့ตาရံဖြစ်ပြီးတော့အသက်ခံရတဲ့ဇက်ကိုပြီးပြင်းအောင်လုပ်ကြပါလीဒါပေမဲ့တနေ့မှာတော့အီဟန်စီကိုတက်လက်ပိုင်းလူတယောက်ရောက်လာပြီးတွေးခွင်တောင်းခဲ့ပါလीအီဟန်ကမတွေးချင်တော့ပါဘူးဆိုပေမဲ့အဲ့ဒီလူကငါကမင်းနောက်ဆုံးတွေ့ရမယ့်လူဖြစ်နိုင်တယ်လို့ပြောတာကြောင့်ထွက်တွေ့ခဲ့ပါလေ။အဲဒီလူကတော့ရှေ့နေတယောက်ဖြစ်ပြီးအီဟန်ထံကိုလာခဲ့သမျှလူတွေနဲ့မတူပဲမတန်းဓာတ်ပုံတွေကိုထုတ်ပြခြင်းမတူညီတဲ့အကြောင်းအရာတွေကိုပြောပြခဲ့ပါလေ။အီဟန်မင်းကမင်းဖေနဲ့မတည့်ဘူး။မင်းဖေကမင်းရဲ့လုံနိုင်စွမ်းတွေကိုတန်တရားဝင်မင်းမကြိုက်ဘူး။မင်းဖေကမင်းတငယ်ချင်းတယောက်နဲ့အမြဲတမ်းနှားရှင်ပြောတယ်။အဲဒီမှာမင်းရဲ့ငုံစိတ်ကပေါက်ကွဲပြီးတော့မင်းတငယ်ချင်းကိုမင်းတတ်ပစ်ခဲ့တယ်။ဒါမဲ့မိဘဆိုတာသားစုသမီးစုပြည်ယိုးထုံးစံမရှိလေတော့မင်းဖေကလည်းပတ်စံရှိတဲ့အတွက်မင်းဖေကငွေနဲ့လိုက်ပြီးတော့အဲ့ဒီအမှုကိုပိတ်လိုက်တယ်။ဒါမဲ့လွန်ခဲ့တဲ့ရက်ပိုင်းကပဲစိတ်ပညာကျောင်းသူတယောက်ကအဲ့ဒီအမှုကိုပြန်ဖွင့်ခဲ့တယ်ကွာ။သူမရဲ့နာမည်ကတော့မာယာပဲ။အီဟန်မင်းကလူတက်ပြီးတော့စိတ်ကြောင်ချောက်ချားဖြစ်နေပေမဲ့မင်းကလူတက်ခဲ့တဲ့အမှတ်သားကတော့ဖြောက်ပြလို့ရခဲ့ရမတူဘူးကွာ။လာပြီးညာရဲ့တက်ရောက်မှုကြောင့်မေးလာတော့မသိဘူး။မင်းကမင်းတငယ်ချင်းကိုတတ်ခဲ့တဲ့လာပြီးညမှာပဲမင်းကမာယာရဲ့အိမ်ကိုရောက်သွားတာဟုတ်တယ်ယံမင်းကမာယာရဲ့အိမ်ကိုပျက်စီးခိုးဖို့သွားခဲ့တာမဟုတ်ဘူးအမှုပြန်ဖွင့်တဲ့မာယာကိုတတ်ဖို့တော့သွားခဲ့တာအီဒါပေမဲ့မင်းအိမ်ထဲပြန်ဟုတ်တဲ့အချိန်မှာပဲမာယာရဲ့ပယောဂါကစတင်ခဲ့တာသူမပြောပြတဲ့အဖေနဲ့တားရဲ့ဇက်လန်းကလည်းမင်းကတကယ်ဇက်လန်းနဲ့တူနေတာကြောင့်မင်းကအလွယ်တကူယုံကြည်သွားခဲ့တာပဲတကယ်ဆိုမင်းကိုအထင်သေးတဲ့မင်းအဖေကိုမင်းစိတ်ထဲကလည်းအကျဉ်းကြီးတက်ပြီးနေပြီ။မာယာကသူ့ရိုဟန်ကိုတတ်ခဲ့တာကိုဖုံးကွယ်ဖို့သူလေးလာနေတဲ့မင်းရဲ့အမှုအကြောင်းနဲ့မင်းကိုပြန်ပြောပြခဲ့တာပဲ။မာယာအခုဒီမင်းကသူ့အိမ်ထဲခိုးဖို့လာခဲ့တယ်လို့ယုံကြည်နေတော့မယ်ကွာ။ငါဒီအမှုကတရားခံအမှန်တိုင်းဖော်ထုတ်ချင်တဲ့လူပါ။မင်းတို့ကဒီအမှုကိုငါစူးစမ်းပေးမယ်။မာယာမင်းရဲ့ညီမလေးမဟုတ်ဘူးအီဟန်။အဲဒီချိန်မှာပဲမာယာကလည်းဓာတ်ပုံမှတ်တမ်းတွေကိုလေ့လာခြင်းအီဟန်ကသူမလေးလာနေတဲ့အမှုရဲ့တကယ်လူသက်တရားခံဖြစ်နိုင်ကြောင်းသိသွားခဲ့ပါတော့လေ။အရင်နောက်မှာတော့အီဟန်ဟာစိတ်ကျမ်းမာရေးဆေးရုံမှာဆင်းခွင့်ရခဲ့ပြီးရိုဟန်ကိုတတ်မှုမှာသူဟာစိတ်ကျမ်းမာရေးမကောင်းတဲ့အတွက်
ပြည်ထန်ရှော့ပေါ်ကွင်းလဲရခဲ့ပြီးတော့ပြန်ဖွင့်ခဲ့တဲ့မှုတွက်14နှစ်ထောင်ဒဏ်ချမှတ်ခြင်းခံခဲ့ရပါတော့တယ်။သူဟာထောင်စီကိုမသွားမီသူ့ကိုကူညီပေးခဲ့တဲ့ရှင်တွေကိုကျေးဇူးပါ။ခမည်းတော်မကင်ကျွန်တော်ဒီထက်ရုံထွက်နိုင်မှာမဟုတ်ဘူးဗျ။နောက်မှခမည်းနဲ့ပြန်တွေ့မယ်ဗျာလို့ပြောသွားခဲ့ပါလေ။အချုပ်ကားပေါ်တက်ကထွက်သွားခဲ့တဲ့အီဟန်ကိုကြည့်ပြီးအဲ့ဒီလူကဖုန်းဆက်လိုက်ပါလေ။တပတ်လူကတော့မာယာဖြစ်နေခဲ့ပြီ။မရန်စိတ်ချပါကျွန်တော်သူ့ကိုမရန်ပြောပြတဲ့ပုံမျိုးပဲပြန်ပြောပြလိုက်ပါလေ။ "तू ကဘာအောင်မှမှတ်မိတော့မှာမဟုတ်ဘူးဆိုပြီးပြောလိုက်တော့"ကောင်းပြီတောင်းဝင်ကြေးပါတယ်လို့ဆိုကမာယာကဖုန်းချလိုက်ပြီးစိတ်အေးလက်အေးနဲ့တက်ရောထိုးနေခဲ့ပါတော့လေ။အဲဒီချိန်တွေကကားပေါ်တက်ပြီးတော့သူ့ရဲ့ဖုန်းကိုကြည့်လိုက်တဲ့အခါမှာရိုဟန်နဲ့သူ့နဲ့ရိုက်ထားတဲ့ပုံဖြစ်နေပါလေ။တကယ်တော့အဲဒီရှင်းနေဟာမာယာတက်လို့တည်သွားခဲ့တဲ့ရိုဟန်ရဲ့အကူဖြစ်နေခဲ့တာပါ။သူဟာမာယာထံကိုချင်းကပ်ပြီးအီဟန်နဲ့ပတ်သက်တာတွေဆောင်ရွက်ပေးမယ်ဆိုပြီးတော့အီဟန်ကိုအမှန်တိုင်းပြောပြလိုက်တာဖြစ်ပါလေ။ကြောက်စရာကောင်းတဲ့စိုက်ကိုလူသားသမားအီဟန်ရဲ့စိတ်ထဲမှာတော့သူ့ကိုကြောက်ချခဲ့တဲ့မာယာနဲ့စိတ်ပညာကျောင်းသူကျောင်းသားတွေကိုမုံတီးသွားခဲ့ပါပြီ။ဇလီနှစ်ကြာလို့အီဟန်လိုလူသားသမားကပြန်လွတ်လာတဲ့အခါဘယ်လိုတွေဆက်ဖြစ်ကြမယ်ထင်လဲဗျ။ရိုဟန်ကိုတကယ်တတ်ခဲ့တဲ့မာယာကတော့လွတ်မြောက်နေစေပါပဲ ပရိသတ်တို့ခင်ဗျာဒီဇာလန်းလေးကိုကြည့်လို့ပြီးမှာတော့ဘသူကဘာကိုလုပ်တာလဲဘသူကဘလို့ဆောင်ရွက်တာလဲဘသူကတကယ်အပြစ်ရှိတာလဲဒီကားကဇာလန်းပြီးသွားပြီမလဲစဉ်းစားစရာအဖြေညှိစရာဘေးရီးတွေအုံနောက်ထဲမှာတတိကြီးပြီးသွားခဲ့တာပါဇာလန်းထဲမှာတော့စရေးလက်ရေးနဲ့အကွက်ကြကြညံစင်ခဲ့တဲ့မိန်းကလေးတယောက်ရဲ့အကြောင်းကိုအဓိကစိုင်းရင်တဲပြီးတော့ရိုက်ကူးထားတယ်ပဲဆိုပါတော့ဗျာကျွန်တော်ကတော့ရိုးရိုးရှင်းရှင်းဇာလန်းတွေထက်ဒီလိုမျိုးစင်စာခိုင်းသွားတဲ့ဘေဒီတွေပေးသွားတဲ့ဇက်ကားတွေပို့ပြီးတော့ကြိုက်တတ်တယ်ဗျာ